မွန်ပြည်နယ်မှာအခုနှစ်ဇန်နဝါရီလကနေဇွန်လတတိယပတ်ထိသွေးလုံးတုပ်ကွေးရောဂါဖြစ်ပွားသူ400နီးပါးအထိရှိလာပြီးအဲ့ဒီအချိန်မှာကလင်းငယ်တို့သေဆုံးထားတယ်လို့စစ်ကောင်စီပြည်နယ်ကျန်းမာရေးဦးစီးဌာနရဲ့အချက်အလက်တွေအရသိရပါတယ်။သွေးလုံးတုပ်ကွေးရောဂါဖြစ်ပွားမှုအရာပြီးခဲ့တဲ့မေလနဲ့အခုဇွန်လအတွင်းကူးစက်ဖြစ်ပွားမှုတိတိတသားမြင့်တက်လာသလိုအဲ့ဒီနှစ်လအတွင်းယောဂါဖြစ်ပွားသူ300ကျော်ရှိခဲ့တာပါ။မြို့နယ်လိုက်ယောဂါဖြစ်ပွားမှုမှာမော်လမြိုင်မြို့မှာ68ဦး၊ပေါင်မြို့နယ်မှာ85ဦး၊ကြိုင်မြောမြို့နယ်မှာ56ဦး၊ချောင်းဆောင်မြို့နယ်မှာ39ဦး၊ရေးမြို့နယ်မှာ38ဦးနဲ့အများဆုံးဖြစ်ပွားနေပြီးကြံမြို့နယ်တွေမှာ10ဦးနဲ့အထက်ယောဂါဖြစ်ပွားတာတွေလည်းရှိနေတာပါ။အဲ့ဒီထဲမှာပေါင်မြို့နယ်အလှတ်ကြီးရွာကကလေးငယ်တူဦးဟာသွေးလုံးတုပ်ကွေးယောဂါဖြစ်ပွားပြီးအချိန်မီဆေးကုသခွင့်မရတဲ့အတွက်တည်ဆုံးခဲ့ရတာဖြစ်ပါတယ်။ဆရာဝန်တွေကတော့အခုလကစပြီးသွေးလုံးတုပ်ကွေးယောဂါကူးစက်မှုထပ်မံမြင့်တက်လာနိုင်တဲ့အတွက်ကလေးငယ်တွေဖျားနာပါကအထူးသတိထားကြဖို့နဲ့သုံးရက်ထက်ပိုပါကဆေးရုံဆေးကန်းပြကြဖို့တိုက်တွန်းတာပါ။သွေးလုံးတုပ်ကွေးယောဂါဟာရေကြည်ရေသတ်မှာပေါက်ဖွားတဲ့ AIDS ချင်ကြားကြိုက်ခံရကတဆင့်ကူးစက်တဲ့ယောဂါဖြစ်တာကြောင့်ကြိုတင်ကာကွယ်မှုအနေနဲ့မိမိတို့နေအိမ်နဲ့အနီးတစ်ဝိုက်မှာဖုံးသွွန်လဲစစ်လှုပ်ဆောင်ကြဖို့လိုအပ်တာပါ။မွန်ပြည်နယ်မှာပြီးခဲ့တဲ့2022ခုနှစ်အတွင်းသွေးလုံးတုပ်ကွေးယောဂါဖြစ်ပွားသူ2000ကျော်အထိရှိခဲ့ပြီးအဲ့ဒီထဲမှာကလင်းငယ်တူသေဆုံးခဲ့တယ်လို့စစ်ကောင်စီပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့အချက်အလက်တွေအရသိရပါတယ်။